electronic bus music arrangement collaborate လုပ် ထား ပေါ့ เนาะ ဆိုတော့ lambda j featuring ari ပေါ့ ဆိုတော့လမ်းပြကျေဖီချာရင်အာရီပေါ့အဲဆိုတော့လမ်းပြကျေဖီချာရင်အာရီပေါ့ဆိုတော့အဲဒီတခြင်းကတော်တော်လေးစွာခက်တဲ့အထဲမှာလည်းပါတယ်ကျွန်တော်တော်တော်ခက်တဲ့အထဲမှာလည်းပါတယ်အပရိုလည်းတည်ပါတယ်ကျွန်တော်တော်တော်လေးပြင်ဆင်ထားတယ်ဒါပေမဲ့စပွိုင်းလောက်လာလို့ပြန်တော့လမ်းပြကျေကိုကကိုယ်တိုင်ကကိုယ့်ရဲ့လမ်းပြကျေပဲဆိုတဲ့သဘောမျိုးနဲ့ကြီးတာပေါ့เนาะအဲလောကတန်တရာထဲမှာလမ်းပြောင်းနေရ
ကိုလိုက်ရှာနေတဲ့အကြောင်းပါနော်လူတွေတက်ကောင်းကျိုးတစ်ခုချိန်ခဲ့မဲ့တခြင်းမျိုးကိုပဲကျွန်တော်ကဖန်တီးခြင်းနဲ့ဗျာအဲ့မှာအဲရာသီဇာဝါရောအေးရဝေးရအကုန်လုံးရေးရဝေးရလောက်လို့ပြီးရင်ပြီးသွားပြောက်သွားအဲ့မျိုးကျွန်တော်ဟောမဖြစ်ချင်ဖန်တီးခြင်းဟိုတတလုံးပဲရှိမဲ့နောက်တော့မယူသွားမဲ့တခြင်းမျိုးစားတခြင်းပုံစံမျိုးတွေပဲစားစားမျိုးတွေကျွန်တော်လှုပ်ချင်တယ်ဟုတ် Now down in your leech lay down in don't lay your drop Now down in your leech lay down in don't lay your drop ဒီကဒီကဒီချင်းကကျွန်တော်တို့ challenge အစ်တစ်ခုပေါ့နော်ကျွန်တော်ပြီးခဲ့တဲ့အဲလူဝဂီတာရဲ့လူဝဂီတာရဲ့ခေတ္တကြောင့်ရဲ့မှာတဲ့နောက်ခုလုံးတည်းမှာmelodic screaming ပါတော့ပါနေသေးတယ်ဒီလောက်ဒီတစ်ချက်လောက်အများကြီးမပါဘူးဒီတစ်ချက်ကီးလည်းမြင့်တယ်ဆိုတော့ melodic screaming ဆိုရတယ်အဲဒါကြောင့်အတိအကျကျွန်တော်အပူပုတ်တွေရှင်းရမယ်ဆိုတော့ပုံမှန်လို့ပြန်အဲ့ရမယ်အခုတော့အဲ့ဒါအရန်အဲ့တဲ့ဥစ္စာပုံမှန်မဖြစ်သေးလို့ထင်တယ်ကျွန်တော်ဒီနေ့ဆိုတိတ်အားမရသေးဘူးကျွန်တော်ဒါဆိုရင်ဆိုမှဆိုတော့အဲ့လိုမျိုးပေါ့ဒီနေ့ D6 ရောက်ပြီပေါ့နော်မင်းပြန် D7 ကျန်နေတယ် D7 ကထပ်ဆိုနိုင်မလားဒါမှမဟုတ်အဲထပ်ပြီးတော့လေ့ကျင့်မျိုးပြောဆိုအားမွေးပြန်ဆိုရမလားပေါ့နော်အဲတစ်ချက်ကသူများတိုင်းနဲ့ပေးတယ်နဲ့ဆိုရင်တော့ရရင်ရလိမ့်မယ်ကျွန်တော်ရဲ့ပေးတယ်နဲ့ကတော့အဆင်မပြေဘူးပေါ့နော်ဟုတ်ကဲ့ဆိုတော့အဲ့လိုအလောက်ကြိုးစားပြီးတော့ဟိုခုနှစ်ရက်လောက်အဲ့လောက်ကြိုးစားပန်းစားကျွန်တော်ဆက်လေးအနေငယ်တောက်တယ်ဗျာအဲ့ဘီယာမတောက်ဘူးအဲနေညနဲ့မှန်အောင်အိတ်တယ်ပြီးတော့အစားကောင်းစားတယ်အဲတိလာဟိုလက်ချောင်းဒီကိမ်းမဲ့ဆိုတာလေ့ကျင့်ခန်းတွေလည်းလုပ်တယ်ဆိုတော့အဲလေချောင်းဟိုဖြစ်မှားတယ်အကုန်လုံးလုပ်တယ်အဲအားစေးလည်းတောက်တယ်ဒါပေမဲ့မရသေးဘူးပေါ့နော်ဘယ်လောက်ခက်လဲဆိုတဲ့ချင်းက screaming screaming high pitch မြင်တာ high pitch အမြင့်ကြီးကို screaming နဲ့ or ဥစားရပါတယ်အဲအကြောင်းပါဟုတ်ကဲ့အဲ့တော့ဒါ single ထွက်မှာပေါ့ single ထွက်မှာပေါ့ဟုတ်ပထမကျွန်တော် shoot down တစ်ပုတ်ထုတ်ပြီးပြီအခုဒီပုတ်လေး single ထွက်မှာ Now down on them your lane lay down in dole your draw ဒီပုတ်လေးကျွန်တော်တို့ကိုယ်တိုင်လည်းတော်တော်လေးအားထားတာကြပါတယ်ဒီပန်းလုံးလည်းအားထားကြတယ်ဟုတ် are you လည်း are you လည်းပွင့်မြောက်ကူညီပေးတဲ့အတွက်ကျွန်တော်လည်းကျေးဇူးများကြီးတင်တာအရေသူလှုပ်လိုက်လို့ပူပြီးတော့မိုက်သွားတာအချင်းအားလို့ sound design တွေသူထည့်ပေးရဗျာ demo အတန်းနေအရှိမဆိုကျွန်တော်သုံးတန်းဥစ္စာကြီးရှိရယ် mouse code တွေပါတယ်တခြားသုံးတန်း SOS SOS DDDDDD ဆိုတာ demo ကြီးကျွန်တော်အဲလောကတန်တရာပင်လယ်ပြင်ကြီးမှာလမ်းပြောင်းနေရပေါ့ဗျာ DDDD SOS နဲ့ light ရှာတယ်နောက်ဆုံးကျတော့ Google Drive မှာဖြစ်နေတယ်အာကိုယ့်ကိုလုံးဝရမှာဘယ်သူမှကိုယ်မလုပ်ပေးဘူးဆက်မှာလမ်းပြချင်မရှိဘူးလမ်းပြချင် Google Drive ပဲဟုတ်ပါပြီအဲ့တော့ဒီရှင်းလေးဘယ်တော့ကျွန်တော်မှန်တာလေကျွန်တော်ပြီးရတယ်မီဆင်ဆွဲပြီးရတယ်အဲ album artwork တွေ lyrics video တွေလောက်ပြီးတော့ထပ်ဖို့စဉ်းစားတာတလလောက်တွင်ပေါ့ကျွန်တော်အများကြီးစူးစမ်းထားပါတယ်အသေးစိတ်လူတွေကနားထောင်လာရင်5မိနစ်6မိနစ်ပဲအဲ5မိနစ်6မိနစ်ကိုကျွန်တော်ကနိုင်ရည်များစွာနိုင်ပေါင်းများစွာဗျာဒီလားစိန်နဲ့ချီရဲ့နိုင်ရည်ပြီးဆက်ထားဒီလိုတခြင်းဘုတ်ဖြစ်ဖို့အများကြီးလောက်တာဆိုလိုက်ဒေရှာလေးနားထောင်ပေးစီကြီးစီနားထောင်ပေးကြီးစီခြင်းနဲ့ဒေရှာလေးအဲ့ဒီခုပဲကျွန်တော်တောက်ဆွကျင်ပါတယ်အားလုံးကျေးဇူးတင်ပါမယ်ဟုတ်ပါဘူး